ညီမလေးတို့မင်္ဂလာပေါကူတို့ဖိတ်စမ်ချမ်းမနော်ညီပါချင်းကောင်းနေနေကဆိုပြီးနေကကလာကတိုင်းတိုင်းပိတ်တိတ်ပေကပိတ်တိတ်ပေါ်တယ်ညီမလေးတို့Your team is picking. I chop the ya.လဲအောင်မှာပဲချက်ကြီးရောပြီးတော့အေးမင်းလည်းမှာဘာမှကောင်းနေတယ်ကြီးရတော့ရောင်းတော့အဆုံးလိုက်ရောင်းလာဆိုဘူးသူ့ကိုလုံးလုံးနေရပါလုံးလီတာဘယ်လိုမျိုးလဲလုံးညောလုံးညောလုံးညောလားလို့လုံးလို့ရရပါခံရတယ်မယ်လုံးလို့ရရရမောင်းနေဝင်နောက်ကဟိုကဝယ်မှာပင်ဉျံဝယ်မှာအပင်ဉျံဖြစ်နေရပင်နေမမအဲနောက်ကနောက်ကြီးကပင်ဉျံပင်ဉျံပင်ဉျံဖြစ်နေပင်ဉျံအထက်ကလေးတော့ဖြစ်ကိုကဈေးရတာပိတ်နေရောရောမဆန်ပြီးဖြစ What is this?Hmm.
ကောင်းမလေးရှင်တဲ့ကချက်တွေဘာကြောင်းရဲ့ခဲ့တဲ့ခိုင်တံပေดูอยู่ล่ะฮะWell played.
erupting soon. Your foolish requests. Initiate retreat! Initiate retreat! I'm飘难的我梦见吗如拉贝度要走压力的大风也能迷茫人不能见压力的大Lelo. Slain the turtle.
ူးမှလည်းမဝင်ကြဘူး Blue leg wa damage ပေးမှာမရှိဘူးပြောလို့ရမှာ Our turret has been destroyed Initiate retreat Our inhibitor turret is under attack Our inhibitor turret is under attack Launch attack
Foolish requests. The Hellfire. Our inhibitor turret. Lord, resurrecting soon. Defeat.